မနေဆက်ဂိတ်လမ်းကြောင်းမှာရှိတဲ့မူဆယ်ရွှေလီရဲ့နေဆက်ဂိတ်၃ခုကိုတရုတ်ဘက်ကဖွင့်တယ်လို့ကြေညာပေမဲ့မြန်မာနိုင်ငံဘက်ကပေးမဖွင့်သေးပါဘူး။ပြီးခဲ့တဲ့2020ပြည့်နှစ်ဧပြီလကစလို့ကိုဗစ်ကရောဂါကြောင့်အဲ့ဒီဂိတ်တွေကိုတရုတ်ဘက်ကပိတ်ထားခဲ့တာပါ။ပိတ်မယ်ဆိုတဲ့အကြောင်းကိုလည်းကြိုသိမပြောပဲရုပ်သက်ရဲ့ပိတ်လိုက်တာကြောင့်မြန်မာနိုင်ငံဘက်ကကုန်သည်တွေရဲ့ကုန်တန်းချိန် 9,000 နီးပါးဟာအကြီးအကျယ်ပျက်စီးခဲ့ရပါတယ်။အခုအချိန်မှာတရုတ်နိုင်ငံဘက်ကိုကျင်းစန်းကြော့ဂိတ်ပေါက်ကသွာလာလို့ရနေတာကတကြောင်တရုတ်နိုင်ငံဘက်မှာကိုဗစ်ရောဂါတွေပြန်ပြီးဖြစ်နေတာကတကြောင်ကြောင့်အခုဒီချိန်မှာတော့မြန်မာနိုင်ငံဘက်ကသက်ဆိုင်ရာဌာနဆင်ဆင်ကိုတင်ပြထားဆဲပဲဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနအစင်မြင့်အရာရှိကအခုလိုပြောပြပါတယ်သူတို့ဖွင့်တယ်ကျွန်တော်မဖွင့်ကျွန်တော်ကပိတ်တာသူတို့ကဖွင့်ရင်ဖွင့်တယ်ပိတ်ရင်ပိတ်ရင်လူကြီးတွေတော့တင်ပြထားတာမဟုတ်လူကြီးတွေကဖွင့်ဆိုမှဖွင့်ရမယ်နောက်သူတို့ရှိမှလည်းကိုဗစ်တွေဖြစ်နေမြန်မာနိုင်ငံဘက်ကကုန်သွယ်မှုနဲ့ကုန်စည်စည်းစိမ်မှုများမှန်ကန်မြန်ဆန်စေရေးဗဟုကော်မတီကိုတင်ပြထားဆဲဖြစ်ပြီးအဲ့ဒီကော်မတီရဲ့ဆုံးဖြတ်ချက်အတိုင်းလှုပ်သွားမယ်လို့လည်းသိရပါတယ်။မူဆယ်ရွှေလီနယ်စပ်မှာမန်ဝေးဂိတ်၊စင်ဖြူဂိတ်၊နန်းတော်ဂိတ်ဆိုပြီးရှိတာပါ။အဲ့ဒီဂိတ်၃ခုမှာဆိုရင်နန်းတော်ဂိတ်ပေါက်ကလူတွေပဲဖြတ်တန်းသွားလာရတာဖြစ်ပြီးစင်ဖြူဂိတ်ပေါက်ကလူ၃ပိန်း၊၂ပိန်း၊ဆိုင်ငယ်တွေဖြတ်တန်းသွားလာရပါတယ်။မန်ဝိန်ဂိတ်ပေါက်ကတော့ကုန်ကားကြီးတွေဖြတ်တန်းသွားလာရတာဖြစ်လို့အဲ့ဒီဂိတ်ကတော့အဓိကကျတဲ့ဂိတ်ပေါက်အနေနဲ့ရှိနေတာပါ။အဲ့ဒီဂိတ်ရွက်ကိုမြန်မာနိုင်ငံဘက်ကဖွင့်ပေးဖို့အတွက်ဂတိကဝတ်တစ်ခုလိုအပ်နေတာဖြစ်တဲ့အတွက်တရုတ်အနေနဲ့ဂိတ်ကိုပိတ်တာဖွင့်တာတွေကိုသူ့တဘောနဲ့သူမလုပ်ပဲကြိုတင်ညှိနှိုင်းစီစဉ်တာတွေကိုပြုလုပ်ဖို့လိုတယ်လို့သိရပါတယ်။မူဆယ်ရွှေလီနယ်စပ်ဂိတ်၃ခုသာအမှန်တကယ်စနစ်တကျဖွင့်မယ်ဆိုရင်တော့မူဆယ်ဒေတာကအလုံးလက်မှတ်တွေအလုံးအကိုင်းအခွင့်အလမ်းပြန်ပြီးရလာကြမှာဖြစ်တယ်လို့ကုန်တယ်တွေကတညီတညွန့်တဲ့ပြောဆိုနေကြပါတယ်ရှင်။